အားလုံးပဲမင်္ဂလာပါရှင်မိတ်ကင်ညီမဆန်းချောင်းသူတို့ရဲ့ page လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့တော့နွေနေပူပူလေးမှာသူတို့ကအချင်ပေါင်းစာမှာဖြစ်ပါတယ်သူတို့ရဲ့ဆရာညောင်တုံလန်းပေါ့နော်ဒါကတော့ဖြာပုံလန်းထိတ်အဲကျွန်တော်လည်းနဲ့ဖြာပုံလန်းထိတ်မှာရှိတဲ့ဆိုင်လေးပါဆိုင်လေးကတော့တက်တက်ရဲကလေးပါပဲအဲအဲ့မာရဲ့သဘောလေးရန်ကောင်းပါလေအဲပြီးရင်ဒါကတော့တရက်သီးနဲ့သူတို့ကတရက်သီးပါတယ်ပြီးလို့ရှိရင်မမန်းသီးပါတယ်အဲ့ဒီအစုံတုတ်တဲ့ဟာပေါ့နော်အဲတပွဲရဲ့ဒါစပစ်သီးကြောက်ကလေးတွေပါစားလို့ရန်ကောင်းပါတယ်ချင်းပြုံးပြုံးလေးနဲ့ပေါ့နော်ချင်းပြုံးပြုံးလေးနဲ့စားလို့ကောင်းပါတယ်အဲကုတ်ကတော့ပြန်အောင်ချင်သွားဒါကတော့ဘာသီးလဲဘာလဲဟိုမတ်မခောက်သီးလားဘာလဲဟာမျိုးဩပင်ပင်စိန်သီးပင်စိန်သီး sorry အဲဒီမှာတောင်ပိထည့်ပြီးတော့သူတုတ်တာပါငွေတိမုတ်တွေဆက်ဆက်ကလေးဆိုသူတေချာသူပြပါလေအာရပါရောဇလုံးကြီးနဲ့ဟိုတုတ်တာပေါ့နော်ပြောရင်းနဲ့တေချာလိုက်ဒါတေရတီးလေးချိန်ပါလေတေရတီးကိုကျတော့အမဲလေးချိန်လို့အဲ့လိုအစိမ့်လေးချိန်ပါလေဒါလိုမျိုးကြည့်ပါလေအင်းချစ်ချစ်ဆက်ဆက်ကလေးပေါ့နော်အနံ့လေးမွေးနေရပဲဒါကတော့တင်မောတီတုတ်ပါတင်မောတီတုတ်ဆိုတင်မောတီကိုလည်းအမြင်လေးချက်ထားပြီးတော့လေတင်မောတီလေးဒီလေးကကျွတ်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 နေအောင်နေရပါတော့တော့ပြတ်တမယာသီးလေးလည်းညှက်တော့လေးမွေးနေရပဲအနံ့လေးကိုမွေးနေရပါတော့သူအမှသူထဲတဲ့အစာပလာရေးရတော့ဘိုင်းလည်းတော့မသိတမယာကြီးပေါ်ဒီအဲထဲတဲ့ပြင်သူငပိအဓိကတော့ငပိပဲသူဆန်းမပိထည့်ပြီးတော့သူတုတ်ပါလေမြူသီးလေးဆက်ဆက်ကလေးဆိုသူမြူသီးကိုအားပါထည့်ပြီးတော့တုတ်ပေးပါလေအရသာလည်းအရန်ရှိပါလေအရသာလည်းအရန်ရှိပြီးတော့စလို့ကောင်းပါလေအဲသူတော့ကြိုက်ပါတယ်ပေါ့နော်ဟိုအဆိုင်နားမှာဆိုလို့ရှိရင်စားတော့တဲ့ဆိုင်နေအစားတော့ဆရာဆိုင်နေရတယ်အများကြီးပဲဆိုတော့နေ့လယ်နေရင်တန်းတန်းပြီးတဲ့အချိန်မိတ်ကလေးပြီးတဲ့အချိန်ဆိုလို့ရှိရင်တော့အမြင်နဲ့အဲ့လိုမုတ်ထွက်ဝင်ပြီးတော့စားပြပါတယ်အဲဒါလေးကတော့တေချာတသက်ရဲ့ပြီးထုတ်ပို့ပေးရပါတော့အဲသူရှိမှာအတီးရတဲ့အမျိုးမိဆုံးလဲပေါ့နော်ယာစီဘောအတီးနိုင်နေတဲ့ဆိုင်မှာအမြင်တင်တယ်ဒါကမမန်သီးလို့နော်မမန်သီးပြီးလို့ရှိရင်ဒါကပါလာစီပြူတီလာလို့ဟာအများကြီးပဲအစုံပဲဒါကတော့စပစ်တီဒါကတမောတီဒါမယန်းချိုတီဒါမယန်းချိုတီတွေတော်တော်ကိုချိုလဲပေါ့နော်ဒါကတော့မမန်သီးအစိမ်းကိုပြန်ပြီးစားရေးစိမ်းတာတရက်သီးတွေဆိုတော့အခုအစိမ်းကြီးရံမိုက်ပါလေဒါဂွေတီဒါကတော့ပင်စိမ်းတီပင်စိမ်းတီနော်ဒါကတော့မယန်းသီးတော့ပေါ့မယန်းသီးတော့သမီးအချင်းနဲ့တရည်တွေတောင်ကြတယ်ရှာတယ်အမနည်းစပ်ပြေပြီးဘလို့ချင်ချင်လေးနဲ့စားလို့ကောင်းမလဲဆိုတော့နွေနွေပူပူလေးမှာပေါ့နော်ဒီလိုမျိုးအဆုံတော့ကလေးတွေဒါစားမယ်ဆိုရင်တော့အရန်ကိုကောင်းပါတယ်လူက fresh ဖြစ်ပြီးလမ်းစံပွက်လမ်းတော့ပေါ့နော်အားလုံးကျေးဇူးများတင်ပါတယ်Makeup artist Fine Mini Mom San Chong.